အကြမ်းဖက်မှုဖြစ်စဉ်များမှာအဆိုးဆုံးမှာစကိုင်းတိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့ဖြစ်ကြကြောင်းဒါကြောင့်မိမိတို့အနေဖြင့်ပြည်သူလုံခြုံရေးအတွက်ယခုထက်ပိုမိုဆောင်ရွက်ကြရန်လိုအပ်ကြောင်းစကိုင်းတိုင်းပါဝင်ချင်းနယ်ကင်းဒီဒေသတွေမှာလုံးဝထိန်းချုပ်လို့မရတော့တဲ့အခြေအနေရောက်ရှိနေတာကြောင့်စူပါဒေသ၃ခုကိုစီရင်အရှိန်မြှင့်မယ်လို့ဇူလိုင်၃ရက်မှာစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောကြားလိုက်ပါတယ်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ရဲ့စကိုင်းတိုင်းကိုစီရင်အရှိန်မြှင့်မယ်လို့ပြောဆိုချက်ပေါ်စကိုင်းကမြေပြင်တော်လှန်ရေးတပ်ဖွဲ့တွေဘလို့တုံ့ပြန်ကြလဲဘလို့မှတ်ချက်ပေးကြလဲဒီအခြေအနေတွေကို MFB ကစူးစီးတင်ဆက်ထားပါတယ်အခုပေါ့ဗျာကျွန်တော်တို့အရင်တုန်းကမင်းအောင်လှိုင်တပ်တွေကအာဏာသိမ်းပြီးဒီနှစ်နှစ်တွင်းမှာပေါ့ဗျာသူတို့ထိုးတဲ့စစ်ကြောင်းတွေမှာဆိုရင်ပုံမှန်ပေါ့သူတို့ဂျီ3ပါမယ်ပေါ့ဗျာဆက်လက်ပါမယ်အဲ့လိုပုံစံမျိုးတွေနဲ့44ပါမယ်ပေါ့လေးတင်မမတွေပါမယ်အဲ့လိုပုံစံမျိုးနဲ့စစ်ကြောင်းထိုးတာဗျာအခုကျွန်တော်တို့ဒီဟိုပါဗျာဒီလ15ရက်နေ့မှာဖြစ်သွားတဲ့ပတ်တဲတုန်းကဆိုရင်ကျွန်တော်တို့ကကွန်မတိုသူတက်စုပုံစံမျိုးနဲ့တွေ့ခဲ့ရသူတို့စစ်ကြောင်းကတက်စုတစုမှာပါလာလဲဆိုတော့ကြတော့60ပါတယ်တွဲလောင်ချပါတယ်ပေါ့ဗျာအနေထားတွေက RPG နှစ်လက်တက်စုတစုက RPG နှစ်လက်ပုံစံမျိုးနဲ့ကျွန်တော်တို့နဲ့ထိတိုက်တွေ့တာပေါ့အဲ့အနေထားမှာဆိုရင်ဒီပေါ် NUG ဘက်ကအဲကျွန်တော်လုံလောက်တဲ့ပမာဏဒီလက်နဲ့ထောက်ခံနိုင်မယ်ဆိုရင်တော့ဒါကစစ်ကောင်စီပြောတဲ့ပုံစံရည်ရဖြစ်ပါစေ NUG ဘက်ကတော့အခုကျွန်တော်တို့ဆိုရင်သခိုင်းဆိုရင်ကိုလေတည်းရဲ့အတိုင်းပဲကျွန်တော်တို့ဒီစကိုင်းကဟာဒေါ်လာရဲ့မာကန်ပဲလေဟုတ်တယ်မို့လားဒါပေမဲ့စကိုင်းတိုင်းကို NUG ချပေးရဲ့လက်နက်နေထားနေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဆိုရင် NUG ကလည်းချပေးရဲ့လက်နက်ဆိုရင်တလက်မှမရှိခဲ့ဘူးအဲ့အနေထားမှာစစ်ကောင်စီကဒီလိုပုံစံမျိုးနဲ့လုပ်မယ်ဆိုရင်တော့စစ်ကောင်စီပြောတဲ့ပုံစံကကြီးစရာမဟုတ်ဘူးပြတ်ဒါပေမဲ့ NUG ဘက်ကတော့ဟိုတိုင်းကိုလုံလောက်တဲ့ပမာဏလေးကိုတက်ဆင်ပေးမယ်ဆိုရင်တော့ဒါစစ်ကောင်စီပြောတဲ့စကားကြီးစရာဖြစ်နေမှာပေါ့ဒီလ5ရက်နေ့ကကျွန်တော်၃ရက်ပြီးလဲရတယ်ပေါ့ဗျာအရင်ဝကြီးတုန်းကလည်းကျွန်တော်တော့ထပ်ပြီးလိုက်ရတယ်အဲ့ဒါတွေကပါလဲဆိုကြီးမလုံလုံးမှုပြဿနာတွေလက်နက်မလုံလုံးမှုပြဿနာတွေကြောင့်မို့ကုတသားတွေကလည်းဇောရင်းနေပေါ့ဗျာအဲ့လိုပုံစံမျိုးနဲ့လက်နက်ရမမျှတာယူအဲ့တဲ့ပုံစံမျိုးတွေဖြစ်သွားတာအဲ့တော့ကြောင့်မို့ဒီပေါ် NUG နေနဲ့လက်နက်တဆင်မှုကိုစကိုင်းတိုင်းကလည်းဆရာတို့လည်းတည်မှာပါစကိုင်းတိုင်းမှာလက်နက်တဆင်မှုကမတရားအားနည်းတာစကိုင်းတိုင်းကိုဒါကောင်းကောင်းတဆင်ပေးမယ်ဆိုရင်စစ်ကောင်စီပြောတာရည်ရွယ်ဖြစ်နေလိမ့်မယ်ဗျဒီတိုင်းဆိုရင်တော့စစ်ကောင်စီရည်ရည်ရမဟုကျွန်တော်ယူဆရတော့လေသူတို့ဟိုတကြောပြန်လေတာလို့ပဲယူဆရမှာပေါ့ကျွန်တော်ဒီ2020အနာပညာသာ၄လပိုင်းတောင်မှာတော့စကိုင်းတိုင်းဆွာပြီးတော့လက်နက်ခံရတာပေါ့လေအဲ့ဒီကာလတွေတောက်လျှောက်တော့သူတို့စစ်ကြောင်းထိုးရတာအားစိတ်တယ်တအားစိတ်တဲ့အချိန်မှာဒီဘက်ကတော့အဲ့လိုဒူမီတို့ဘာလို့လဲပဲတုံ့ပြန်ခဲ့ကြတော့အဲ့နောက်မှကျတော့မိုင်းတွေတိုးတက်လာတော့ကျတော့အဲမိုင်းတွေတအားကြီးတယ်သူစစ်ကောင်စီစစ်ကြောင်းနေရလေအဲ့လိုကြားတဲ့မှာကျတော့တန့်သွားတယ်ဝန်ထဲချိန်မှာလည်းသူတို့တိုက်ခိုက်ရေးကိုအဓိကမလုပ်နိုင်ပဲနဲ့ဇွာရီကိုမီးရှို့ချက်တီးတာပေါ့လူရတဲ့အားအဓိကလုပ်နေတာအခုကျတော့အဲစစ်ရေးရှင်မြင့်မယ်ဆိုတာငကူတော့ကစပြီးတော့ကျွန်တော်ဒေါ်လာဦးဒေါ်လာကြီးကနဦးကာလာတော့ပုံစံမျိုးပေါ့အဲ့တော့အပေါင်းလေးချောင်းဒါဖြစ်နေတယ်ပေါ့အဲ့လိုပဲယူဆတယ်ကြဟုတ်တချို့ပြန်လာပါလို့ကစစ်ရေးရှင်မြင့်မယ်ဆိုတာလေကျွန်တော်အဲ့လိုယူဆတယ်ကြဟုတ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့စဉ်းစားရတဲ့ချက်ကတော့လေချောင်းမတစ်ချက်စဉ်းစားဆိုပြီးတော့စစ်ရေးအရှိန်မြင့်မယ်ဆိုတာတော့လေကျွန်တော်တို့သွားနေတဲ့လမ်းကြောင်းရစင်တော့နေနေပြည်သူနဲ့တော့ဥမာဆိုပါတော့လေကျွန်တော်စကိုင်းတိုင်းမှာဆိုရင်ဒါဒီတော့လက်ဒီကာလအတွက်မှာကျွန်တော်ညောင်မင်းကြီးရဲ့စကားကိုသိနေလीအဲပြီးတော့တာဝါတိုင်းသိနေပေါ့နော်ညောင်မင်းကြီးစကားဒီစကားသိနေတော့လေသိနေနောက်မှာကျတော့အဲ့မှာညောင်မင်းကြီးနဲ့ဒီတစ်ပတ်ကိုအဓိကတော့မီးရှို့တာပဲပြီးတော့အဲ့မောဘက်ကနေလက်တာဝေးပြင်းနဲ့လှမ်းပစ်တယ်အလားပြည့်ကျတော့ဒီဟိုပေါ့လေချောင်းနဲ့လာလာပစ်တယ်ပေါ့ပြီးတော့မီးရှို့တယ်ပေါ့နော်အဲ့လိုမျိုးအနေထားကြီးဆိုတော့သူတို့ကစည်ရုံမြင့်မယ်ဆိုတော့ဒီသဘောပဲသွားလိုက်မယ်လို့ယူဆတယ်အခုရေပြင်စစ်ကြောင်းဆိုလို့ရှိရင်ဒါရင်းမပင်မှာသူတို့ဝင်နေတာရှိတယ်အဲ့ဒီဟာထွက်လိုက်ကြထွက်လိုက်တိုင်းထွက်လာတိုင်းကျွန်တော်တို့ဒီမှာစူပေါင်းစစ်ကြောင်းတွေကတိုက်နေဆိုတော့ဒီရင်းမပင်ကနေကိုဟိုလွတ်လွတ်ခါခါမထွက်နိုင်ဘူးလေအောင်မြင်မထွက်နိုင်ဘူးမထွက်နိုင်ဘူးဆိုတော့သူမြင့်မယ်ဆိုတော့ခုနပြောတဲ့သူပြောတယ်လို့မျိုးရောပေါ့ဒီရေပြင်စစ်ကြောင်းနဲ့တခြားပေါ့နော်ကြီးနဲ့ရင်းနဲ့ပေါ့အကြီးနဲ့ရင်းနဲ့တော့ဒါမဖြစ်နိုင်ဘူးပေါ့ဒါလေကြောင်းတစ်ခုပဲလေကြောင်းကတော့ဒါကတော့ကျွန်တော်တို့ဒီမခံမနိုင်ဘူးကျွန်တော်ဒီတော့တဲ့မှာအဲပုံမှန်ရှိတဲ့တကောင်လေဒီတော့လေရင်စီထောက်ပံ့နေပါရဲ့လဲဘာပဲဖြစ်နေလို့သူတို့ဒီစက်ပြီးတော့ရနေတဲ့သဘောရှိတယ်ပေါ့လေကြောင်းကိုခတ်ဘောခတ်ဖိတ်ဖိတ်လုံးနိုင်တယ်ဗျာတချို့စိတ်ဓာတ်တိတိမောမောလေးဆိုလဲလေကြောင်းနဲ့လာပြစ်တာပဲပေါ့နော်အဲ့တော့စည်ရဲ့ရှင်မြင့်လဲဆိုလေကြောင်းနဲ့မြင့်လာတာလဲလို့တခြားတော့သူတို့အနေနဲ့မအောင်မြင်နိုင်ဘူးလို့ယူဆတယ်ဟုတ်တယ်။ဒါနဲ့ဟာဆိုရင်ကျွန်တော်တို့ဘက်ကတားဆီးနိုင်မယ်လို့လည်းယုံကြည်တယ်ဗျာဟုတ်လက်နက်ကြီးပိုင်းကတော့ကျွန်တော်တို့ရထားတာကတော့ဒီကောင်လေးအခုလောလောဆယ်ကျွန်တော်တို့တောင်ပေါ်ဒေသတွေမှာပဲကျွန်တော်တို့ဒီဟွာရီနဲ့တုံးတယ်ရော့ကက်တွေတုံးတယ်အဲတင်ကားတွေတုံးတယ်ကျွန်တော်မြေပြင်မှာလည်းတို့မနိုင်တော့ဘူးဆိုလို့ရှိရင်ကတော့ဝင်းဟင်းနဲ့အရင်ဆုံးကျွန်တော်တို့ကိုစပြီးတော့တုံးတော့တယ်ဗျဝင်းဟင်းတုံးပြီးလို့မှဒီကောင်လေးအခြေအနေမကောင်းဘူးဆိုရင်တော့ကျွန်တော်တို့မြေပြန့်တွေကိုလည်း
အဲ့ဒီဘင်းကားနေနဲ့တုံးမှုများလာဟိုဖြစ်နိုင်ကြီးများတော့တယ်ပြောမစူကဟိုမထူးတော့ဘူးလေဗျာမထူးစားသူကခင်းမယ်အခုကျွန်တော်တို့လောလောဆယ်ဘာဆိုးရိမ်နေရတယ်လဲဆိုလို့ရှိရင်မိသားကိုကျွန်တော်တို့ဆိုးရိမ်နေရတယ်အခုလက်ရှိကျွန်တော်ကတော့ဆိုးရိမ်အောင်ပြောတာကျန်တဲ့အဖွဲခေါင်းဆောင်နေဆိုးရိမ်လားမဆိုးရိမ်လားကျွန်တော်လည်းနားမလည်ဘူးအဲသူတို့ကကျွန်တော်တို့ပြောလို့ရမယ်ဆိုလို့ရှိရင်အခုညချောင်းနေရနေပြီးတော့လဲအထက်ကိုအင်အားတွေတက်တယ်ပြီးတော့ကထားလန်းကြီးကနေပြီးတော့လဲသူတို့ကအာဘယ်လိုပြောမလို့အထက်ကိုသူတို့ကဟိုမိကြီးကတက်ပြီးတော့လက်နဲ့ခဲရန်ထောက်ဖို့တီအောင်ပို့ချင်တာလေသူတို့လည်းပြောမယ်ဆိုကျွန်တော်မြင်တာပေါ့ဗျကျွန်တော်တို့ခေါင်းဖို့လဲဆိုလို့ရှိရင်တနေ့တနေ့သူတို့ထောက်ဖို့လေနေသွားတဲ့ဘောင်းကမနေဘူးမနေတော့သူတို့လေရင်စီနေရတယ်သူတို့မခံနိုင်တော့ဘူးလေရင်စီမခံနိုင်တော့အဲ့ယထာလန်ဆိုတာကအခုလန်သွားဒါပေမဲ့လို့ကျွန်တော်တို့ဟိုဒေါ်လာရေးအဖွဲ့အစည်းအနေနဲ့ဒီယထာကြီးရောပြည့်စည်အောင်ဟိုဖောက်ခွဲနိုင်လောက်မဲ့ဟိုမိုင်းပေါ့နော်အဲ့အဲ့လိုဟာကြီးတွေရှိမယ်ဆိုလို့ရှိရင်တော့ပြည်ထနာမရှိဘူးတခုဆိုရင်တော့ကဟိုမထစ်တတိလေးယထာတန်လန်ကိုတွားလုံးလိုက်လို့ရှိရင်အဲ့ဒီယထာလန်ပြတ်တဲ့နေရာမှာခွေးတွေကယထာရက်လိုက်ပြီးရက်လိုက်ပြီးဆိုလို့ရှိရင်အင်းနဲ့အားနဲ့အမှလုံးကျုံရေးယူပြီးတော့နေလိုက်မယ်ဆိုလို့ရှိရင်အခုကျွန်တော်တို့တောင်သူတွေကဘာဖြစ်နေလဲဆိုရှင်အဲတောင်သူဝင်ကျင်ရောက်နေပြီတောင်သူဝင်ကျင်ရောက်နေတဲ့အချိန်မှာတောင်သူလုံးချင်တော့ရွာဘက်ကိုပြန်ကတ်မယ်ရွာဘက်ကိုပြန်ကတ်လိုက်တဲ့အခါမှာခွေးတွေနဲ့အဲကျွန်တော်မြန်မာတွေကဟိုဘယ်လိုလူနဲ့ပဲနေနေအနေနီးသွားလို့ရှိရင်ပါသွားတတ်တယ်အမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ညီဝင်ကတိုးသွားမယ်ခွေးတွေအတွက်အဲအင်အားတွေတိုးသွားမယ်ဘာဖြစ်လို့အဲ့လိုပြောင်းမလဲဆိုလို့ရှိရင်တောင်သူလောက်လာတဲ့မျိုးစားဝတ်နေကြီးခက်ခဲလာတော့ကြတော့ဘလုံးတော့မလို့ဤတရားကိုကတ်သွားနိုင်တယ်လလောဆယ်လက်ရှိမြေပြင်မှာကဘာတွေဖြစ်နေလဲဆိုရင်ဤသူတော်တော်များများကတော်လန်ရေးတမားတွေကိုနည်းနည်းလေးဘလုံးပြောမလဲညဉ့်ညင်ခြင်းနဲ့အပိုင်းဖြစ်လာတယ်ဘာလို့လဲဆိုလို့ရှင်လုံးတဲ့လူကတော့လုံးနေတယ်မလုံးတဲ့လူတွေကမျက်ဝါးခင့်ခင့်မြင်းနေရတော့သူတို့အနေနဲ့အာကိုရမှာကဘဒူလဲဆိုပြီးတော့အဖြစ်ဒီနေခွန်းနေထုတ်နေကြတယ်ပေါ့ဗျာ